เมื่อลาบาชินกุเทงอาซาบีในท่านัสเซลิกุเนนูเวนบาลากุยันีรีดิวแอนดูทีนยาบายพิรินตรีมยาโกซาเต็มเต็มสับเบบามิชินจมากรอปูปูบาปัตมาซงเนเนเต็มสับเบเมตรีงารอกีนีมิวดาซิลงนิโยเยเพื่อเคียนเอสโอทีทาวจินัสเซนเนปีเทมแอพีกีนีปีตามิคันกังซีตวินลาปูเรตรีงโอเต็มสับเบบามิกีนีมิวดาซิลงนิโยเยเพื่อเคียนเอสโอทีทาวจินัสเซนเนปีเทมแอพีกินีปีตามิคันกังซีก็ตวินลาตะซองปูไลปาเรดิกะนี้นูเวมเบอร์ลา9เยนี้มาจายောက်เดคีเอ็นเอสโอทีทาวจิ22นิปีเทมแมอภิกินีปีตามิคันกังซีก็ตวินลาตะซองปูไลตาဖြစ်ပြီးกินีအမျိုးသားစီလုံးညီညွတ်ရေးအဖွဲ့ခေါင်းဆောင်တွေနဲ့အဖွဲ့ဝင်တွေအားလုံးကိုလေးစားဂုဏ်ပြုကြောင်းဖော်ပြထားပါတယ်กินีအမျိုးသားစီလုံးညီညွတ်ရေးအဖွဲ့ KNSO ဟာဖွဲ့စည်းချိန်ကစပြီးနေမြေအေးချမ်းတာယာရေးငိမ့်ချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဂျူပန်ဆောင်ရွက်ခဲ့ပြီးပြည်내တူကိုဗတ်ပေါင်းဆောင်ကနေဥဆောင်ပံ့ပိုးပေးခဲ့တဲ့အဖွဲ့တစ်ခုဖြစ်တယ်လို့ဆိုပါရယ်နိုင်ငံတော်ရဲ့အထောက်အထားအာဏာကိုမတရားသိမ်းယူခဲ့ပြီးအပြစ်မဲ့ပြည်သူတွေကိုနှီးမျိုးစုံနဲ့ဖမ်းဆီးတပ်ဖြတ်တာထောင်သွင်းအကျဉ်းချတာညှဉ်းပန်းနှိပ်စက်တာပြည်သူပိုင်းအိမ်တွေကိုမီးရှို့ဖျက်ဆီးတာစတဲ့အကြမ်းဖက်လုပ်ရက်တွေကိုကျူးလွန်နေတဲ့အကြမ်းဖက်စစ်တပ်ကိုလက်မခံမဲ့ KNP ပြည်တွင်းကလက်နက်ကိုင်အဖွဲ့တွေနဲ့ပူးပေါင်းကာဆက်အာဏာရှင်ကြဆုံရေးဖက်ဒရယ်ဒီမိုကရေစီရရှိရေးတိုက်ပွဲဝင်နေတဲ့အတွက်လဲလေးစားသီးမဲ့ပြုတယ်လို့လဲတဝင်လာမှာဖော်ပြထားပါတယ်။ကင်းဤပြည်ပါဝင်မြန်မာတနိုင်ငံလုံးဆရာနာရှင်စနစ်နဲ့ဆရာနာရှင်မှန်သမျှချုပ်ငင်းပြီး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးပြည်내ဖွဲ့စည်းပုံအခြေခံဥပဒေပေါ်ထွန်းရေးတိုင်းရင်းသားများရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိရေးနဲ့ကုကြမာကိုဖန်တီးခွင့်ရရှိရေးစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီစနစ်တည်ဆောက်နိုင်ရေးအတွက်ဟီမန်ချက်တူတဲ့တော်လှန်ရေးအဖွဲ့အစည်းပါဝင်ပြည်သူလူထုတရက်လုံးရဲ့အတူအောင်မြင်မှုရတဲ့အထိတိုက်ပွဲဝင်အောင်ပွဲစဉ်တိုင်းပါစေကြောင်း KNDP တိုင်းမြင်ခန့်ကောင်စီကပေးပို့တဲ့တုံ့ဝင်လှမှာပါရှိပါရဲ့ရှင်အခုတခါဆက်လက်ပြီးတော့ရှမ်းမြောက်စီရေးလို့လုံးမရပေမဲ့နိုင်ငံရေးလမ်းစဉ်အင်အားချီနေရတဆင့်ချင်းသွားနေတယ်လို့ KNU ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်အမျိုးသားအစည်းအရုံး KNU အနေနဲ့နိုင်ငံရေးစီရေးဆောင်ရွက်ရာမှာရှမ်းမြောက်ဒေသစီရေးဖော်ဆောင်မှုအပအဝင်အခြားသူတွေလုံနေတယ်လို့လုံးလို့မရပဲအဖွဲ့ကချမှတ်ထားတဲ့နိုင်ငံရေးစီရေးလမ်းစဉ်အတိုင်းတဆင့်ချင်းလုံနေတယ်လို့ KNU အုပ်ချုပ်မှုဆွဲရည်မြင့်တင်ရေးကော်မတီအတွေ့အမှုစောကပီကပြောပါရယ် KNU ဘက်ကလက်ရှိသွားနေတဲ့နိုင်ငံရေးစီရေးလမ်းစဉ်တွေနဲ့ပတ်သက်လို့ပြည်သူလူထုပုံမိုသိရှိနားလည်စေရန်ဆရာစောကပီကကရင်ဘာသာနဲ့ရှင်းပြထားတဲ့ရုပ်သံကိုKNU ဘဟုကနိုဝင်ဘာလ8ရက်ညပိုင်းမှာအင်္ဂလိပ်စာတမ်းထုတ်ပြီးထုတ်ပြန်ထားပါတယ်။ KNU အနေနဲ့ KNU ကွန်ကရစ်ကချမှတ်တဲ့နိုင်ငံရေးလမ်းစဉ်တိုင်းဆက်သွားနေပြီးနိုင်ငံရေးလမ်းစဉ်နဲ့လုပ်ငန်းစဉ်အရတော်လှန်ရေးကိုဦးဆောင်နေတဲ့အဖွဲ့အစည်းတစ်ခုအဖြစ်ကွန်ကရစ်တစ်ချိန်ပြီးတစ်ချိန်ချမှတ်ထားတယ်လို့ရှင်းပြထားပါတယ်။အခုဖြစ်ပေါ်နေတဲ့လက်ရှိနိုင်ငံရေးအခြေအနေကိုပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့ပြည်သူတွေဖြစ်စေအခြားပြည်သူတွေဖြစ်စေကျွန်တော်တို့အဖွဲ့အစည်းလုပ်ငန်းအပေါ်အားမလို့အားမရတာတွေရှိမယ်ဆိုတာသိပေမဲ့လက်ရှိရင်ဆိုင်နေရတဲ့အခြေအနေတွေမှာကျွန်တော်တို့လှုပ်ဆောင်နေတဲ့အထက်မှာပထမတစ်ခုကနိုင်ငံရေးအရာချမှတ်ထားတဲ့လမ်းစဉ်အတိုင်းသွားတယ်ဒုတိယတစ်ခုကအင်အားနဲ့အခြေအနေအရာမိမိအခွင့်အရေးအခြေအနေအရာမူတည်ပြီးသွားတယ်တတိယတစ်ခုကတော့တစ်စင်ပြီးတစ်စင်သွားတယ်လို့ဆရာစောကပီကပြောပါတယ်စီရေးအခြေအနေဟာရှမ်းမြောက်ပိုင်းအခြေအနေအပါအဝင်နိုင်ငံတစ်ခုလုံးရဲ့အခြေအနေတွေမတူညီတာကြောင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL အနေနဲ့စီရေးကိုလုပ်ငန်းစဉ်ချမှတ်ပြီး KNU ကချမှတ်ထားတဲ့နိုင်ငံရေးလမ်းစဉ်များအတိုင်းတစ်ဆင့်ပြီးတစ်ဆင့်ဥဆောင်မှုအခြေအနေအခွင့်အရေးတွေအတိုင်းသွားနေတယ်လို့လည်းအတည်ပြုထားပါတယ်။ဒီလိုသွားနေရမှာအရေးကြီးဆုံးကတော့ကျွန်တော်တို့ချမှတ်ထားတဲ့နိုင်ငံရေးလမ်းစဉ်နဲ့ချမှတ်ထားတဲ့လုပ်ငန်းစဉ်တွေကိုလမ်းလွှဲမသွားဖို့လိုတယ်လို့လည်းရှင်းပြထားပါတယ်။ KNU နယ်မြေမှာ Cobra စစ်တောင်းလို့စစ်တောင်းတွေရှိနေပြီးလက်နက်ကင်တော်လှန်ရေးအတွက်ပူးပေါင်းလှုပ်ဆောင်ခြင်းအားပေးခြင်းစစ်တပ်နဲ့အကူအညီပေးခြင်းအခြားလူမျိုးတွေရဲ့လက်နက်ကင်တော်လှန်ရေးအတွက်အကူအညီပေးခြင်းစာရာတွေရှိပြီးပြည်တွင်းကမြမတိုင်းရင်းသားများကိုတင်နန်းပေးခြင်းပူပေါင်းဆောင်ရွက်တာတွေရှိတယ်လို့ဆိုပါရယ်။ကရင်အမျိုးသားအစည်းအရုံးအနေနဲ့တနင်္သာရီတိုင်းဘက်မှာအုတ်ထုတ်နယ်မြေတွေရှိတယ်လို့ပဲခူးတိုင်းဘက်မှာလည်းကော်တူးလေးအုတ်ထုတ်နယ်မြေရှိကမွန်ပြည်နယ်ဘက်မှာလည်းရှိတာကြောင့်ကရင်မျိုးသားအစည်းအရုံးအုတ်ထုတ်နယ်မြေဟာအကျယ်ဆုံးဖြစ်တာကြောင့်နိုင်ငံရေးလုပ်ငန်းတွေမှာဖြစ်စေနိုင်ငံရေးလမ်းစဉ်တွေဖြစ်စေမြေပြင်စီရေးလှုပ်ရှားမှုတွေမှာဖြစ်စေအခြားသူတွေလုပ်တယ်လို့ပုံစံတူလုပ်လို့မရပေမဲ့ KNU လမ်းစဉ်အတိုင်းတစ်ဆင့်ပြီးတစ်ဆင့်သွားနေတယ်လို့သိရပါရယ်။KNU အထွေထွေအတွင်းရေးမှူးချုပ်ဘတ်တိုစောတာတို့မူကလည်း KNU အနေနဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF ရဲဘော်များနဲ့ပူးပေါင်းပြီးစစ်ကောင်စီကိုဆက်လက်တိုက်ခိုက်နေတယ်လို့နိုဝင်ဘာလ5ရက်ကကြေညာခဲ့တယ်။ NUG နဲ့ K2C တို့ပါဝင်တဲ့ပူးရဲသတင်းစာရှင်းလင်းပွဲမှာအသိပေးထားပါတယ်ရှင်။ဆက်လက်ပြီးတော့ကြီးဝဲရလွယ်တဲ့ကာပိုင်တနက်တမျိုးမြင်းချံ MPD တပ်ထုတ်လုပ်တဲ့သတင်းကိုတင်ဆက်ပေးပါဦးမယ်။
มันตลีได้ยินจากใครมาเชื่อใจเดียร์ยินจากเปล่าใจกับเอ็มบีดีตัวเพื่อกับจีเวียเลยเด้ 5.5 มิลลิเมตรจีตรงกับใบต้นเอ็มยูซาอาเอามีจอดทุลงในเก็บปีลูตีปีทบยันทับไป 5.5 มิลลิเมตรจีตรงมียี่ขยันเลยกับใบเอ็มยูซาต้นเอ็กโอนุ่มบาลคนเนี้ยกับใบเอามีจอดทุลงในเคราลูสูบไปแต่หาเชื่อในสิ่งนี้เป็นมาจีชาบานิดอสเย่บริจวัดที่กับทับยูเย่ทุลงเคราลูยินจากเปล่าใจกับเอ็มบีดีตัวเพื่อกับตีปีทับไปအခုထုတ်လုပ်ထားတဲ့ကာပိုင်တနက်အမျိုးအစားဟာပေါ်ပါပြီးပြမျက်ကိုမီတာတရာအတွင်းတိကျစွာပြတ်ခတ်နိုင်တဲ့အပြင်ကြီးရှားပါမှုပြဿနာကိုပါဖြစ်ရှင်းနိုင်မှာဖြစ်တဲ့အတွက်မကြခင်ကာလမှာရှည်တန်းစစ်မြင်တဲ့ပြင်မှာတာမဲလေးများကင်ဆောင်တဲ့ကိုလုံးလျှော့ကန်အစား5.56မီလီမီတာကြီးသုံးကာပိုင်များနဲ့အစားထိုးအသုံးပြုသွားမယ်လို့ MPD တပ်ဖွဲ့ကပြောပါရယ်မျိုးသိမ်းတိုက်ပွဲဆင်နွှဲနေတဲ့ MPD တပ်ဖွဲ့အနေနဲ့တိုက်ပွဲဝင်ရဲဘော်တွေအတွက် Endpoint Campaign ပြုလုပ်နေရလက်ရှိအချိန်ထိ40ရာခိုင်နှုန်းသာရသေးတဲ့အတွက်ဆက်လက်ကူညီထောက်ပံ့ပေးဖို့လည်းပြည်သူလူထုကိုမေတ္တာရပ်ခံထားပါတယ်။မြင်းကြံဘလတ်တိုက်က MPD တပ်ဖွဲ့ဟာမြင်းကြံခန့်အပြင်မကွေးတိုင်းနဲ့စကိုင်းတိုင်းမှာပါမဟာမိတ်တော်လိုင်းအင်အားစုတွေနဲ့ပူးပေါင်းကစစ်စင်ကြီးတွေဆင်နွှဲနေတဲ့အဖွဲ့တစ်ခုဖြစ်ပါတယ်ရှင်။အခုတခါနောက်ဆုံးအနေနဲ့မြမနွေဦးတော်လန်ရေးကိုနီလန်မျိုးစုံနဲ့နှောက်ရဟန်တာနေတဲ့တရုတ်အစိုးရကိုကန့်ကွက်ရှုတ်ချပွဲနယူးယောက်မြို့ကတရုတ်ကိုယ်စားလှယ်ရုံးရှိမှာပြုလုပ်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။မြမနွေဦးတော်လန်ရေးကိုနီလန်မျိုးစုံနဲ့နှောက်ရဟန်တာနေတဲ့တရုတ်အစိုးရကိုကန့်ကွက်ရှုတ်ချပွဲတစ်ခုအမေရိကရောက်မြန်မာနိုင်ငံသားတွေကနယူးယောက်မြို့မှာရှိတဲ့တရုတ်ကိုယ်စားလှယ်ရုံးရှိမှာပြုလုပ်ခဲ့ပါတယ်။ဒီကနေ့နိုဝင်ဘာလ9ရက်နေ့မနက်ပိုင်းကအမေရိကန်ပြည်ထောင်စုနယူးယောက်စီးတီးမှာရှိတဲ့ကုလသမဂ္ဂဆိုင်ရာတရုတ်အမြဲတမ်းကိုယ်စားလှယ်ရုံး China Mission ရှိမှမြန်မာနိုင်ငံရဲ့တက်ကြွလှုပ်ရှားသူတွေကတရုတ်အစိုးရကိုကန့်ကွက်ရှုတ်ချခဲ့တာလို့သိရပါဗျ။မြန်မာပြည်ရင်းမှာဥပဒေမဲ့စွာအပြစ်မဲ့ပြည်သူတွေကိုရရက်ဆက်ဆက်တပ်ဖြတ်မီးရှို့ပုံကျဲတာတွေလုပ်နေတဲ့စစ်ကောင်းဆောင်မင်းအောင်လှိုင်နဲ့အကြမ်းဖက်စစ်အုပ်စုဘက်ကရက်တီပေးခြင်းမြန်မာပြည်ရင်းရေးကိုညီမျိုးစုံနဲ့ဝင်ရောက်ဆွတ်ပတ်နေတဲ့တရုတ်ကွန်မြူနီအစိုးရအားပြင်းထန်စွာကန့်ကွက်ရှုတ်ချတယ်လို့ဒီပွဲတက်ရောက်သူတွေကဆိုပါတယ်။ဒီကန့်ကွက်ရှုတ်ချဆန္ဒပြပွဲမှာပါဝင်နေသူတွေကကိုယ့်အိမ်ကိုပြန်တဲ့လမ်းဘယ်သူမှတားဆီးခွင့်မရှိတို့နိုင်ငံအနာဂတ်ပြည်သူတွေကိုယ်တိုင်ဆုံးဖြတ်မယ်ပြည်သူတော်လှန်ရေးပဲပွဲစားမှကြေးဖြတ်ခွင့်မရှိအရာရာဟာပြည်သူသဘောထားအတိုင်းဖြစ်ရမယ်ဆိုတဲ့ကြေးကြော်တန်တွေလည်းဟစ်ကြွေးပြီးဆန္ဒပြခဲ့တယ်လို့သိရပါတယ်။ဒါဟာစစ်ကောင်ဆောင်မင်းအောင်လှိုင်တရုတ်နိုင်ငံကုမင်းမြို့ကိုရောက်ရှိနေပြီးစေတိမ်မြောက်အေယာဝတီကြောက်ဖျားမဲခေါင်စီးပွားရေးပူးပေါင်းဆောင်ရွက်မှုမဟာဗျူဟာ ACMECS ထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးပွဲတွေတက်ရောက်နေချိန်မှာလုပ်တဲ့ကန့်ကွက်ရှုတ်ချဆန္ဒပြပွဲဖြစ်ပါရဲ့ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကိုရေဒီယို NUG သတင်းတောက်ကိုခန့်မှပေးပို့ထားတာဖြစ်ပါတယ်။